အခုလက်ရှိအချိန်တွေမှာအကိုတို့ဘယ်လိုမျိုးအခက်ခဲတွေဘယ်လိုမျိုးပြဿနာတွေအကိုတို့ရင်ဆိုင်နေရလဲဗျ။များစုကတော့အခုချိန်မှာဟိုပြဿနာအကြီးအကျယ်တော့မရှိပါဘူး။ဟိုအိမ်ထဲမှာနေနေရတာမနေချင်ကြတာပေါ့နော်။ဟိုပြီးတော့အလုပ်တွေအနေနဲ့ဆိုလို့ရှိရင်အလုပ်မရှိတော့တဲ့အခုကျွန်တော်မြန်မာတွေအများစုပေါ့မြန်မာတွေအများစုလုပ်တဲ့ဆူရှိလိတ်ကြတယ်ဆူရှိလုပ်ငန်းရှင်တွေဆိုအခုဆိုလို့ရှိရင်သူတို့ဝင်ဝင်နေဝါတဲ့ခါကျတော့ဒီ payment တွေကိုဘယ်လိုပေးမလဲဆိုတဲ့ဟာတွေအတွက်ကိုသူတို့ဖြည့်ရှင်းနေရတယ်ဟိုနောက်မနေ့ဖြန်ကဘယ်လိုဖြစ်မလဲဆိုတော့မသေးကြကြဘူးပေါ့နော်အဲ့တော့ဒီမှာအများစုကလည်းဟို month to month paycheck to paycheck နေကြတာဆိုတော့ဒီလပတ်စံမွေအလိုမျိုးတော်တော် payment တွေအကုန်ရပ်တန့်သွားတဲ့ခါကျရင်နည်းနည်းဟိုအယုံနောက်ပြီးတော့ဒုက္ခရောက်တတ်တယ်ခင်ဗျာတခါကြီးကြလို့ရှိရင်ဒါပေမဲ့ဟိုသူတို့ state governor တို့ဒီ state ဟိုပါဗောနော်ဒီမြို့နယ်ဒီဟိုအားတွေကလည်းအုပ်ချုပ်ရေးရန်တရားတွေကလည်းဒီဟာကိုပြန်ပြီးတော့ဘယ်လိုမျိုးသူတို့ဘက်ကကူညီလို့ရမလဲဆိုတဲ့ဟာတွေကိုတော့စီစဉ်ပေးနေပါတယ်ဒါပေမဲ့ဘာမှတော့တိတိကျကျတော့မသိသေးဘူးခင်ဗျာဟိုဝင်ငွေနည်းတဲ့သူတွေအတွက်ကိုဒီအစိုးရကနေပြီးတော့ဒီဝင်ငွေညနေဒီဝင်ငွေကြားမှာရှိတဲ့သူတွေကိုသူတို့ food stamp တွေထုတ်ပေးတယ်အဲ့တော့တစ်လကို200ဆို200သူတို့ဒီဟိုဟိုအကူစီစောမှာဝယ်စားလို့ရအောင်နော်ကုန်ကြောက်တွေဝယ်စားလို့ရတာပေါ့အဲအဲ့လိုမျိုးဝယ်စားလို့ရအောင်ပေးထားတဲ့ဟာမှာအဲ့ဒါကိုလည်းထပ်ပြီးတော့သူတို့တိုးပေးထားတယ်ပြီးတော့ခုနောင်ကပြောသလိုမျိုးဒီပတ်စံ1200ပေးမယ်ကလေးကို900လူကြီးကို1200ဆိုတဲ့ဟာတကယ်ဝင်လာရဲ့အခါကြလို့ရှင်သူတို့အတွက်အသုံးပြုလို့ရမှာပေါ့နော်ဟို grocery store တွေကတော့ဒီဈေးတွေကတော့ဖွင့်ထားလေးတဲ့အတွက်ကြောင့်မလို့အဲ့ဒီအတွက်ကိုလောလောဆယ်မှာပြဿနာအကြီးကျယ်တော့မရှိသေးဘူးအစိုးရအနေနဲ့ဒီအခွန်ဆောင်ထားတယ်ဗောလေအခွန်ဆောင်ထားတဲ့နိုင်ငံသူတို့နိုင်ငံသားတွေရှိမယ်နိုင်ငံခြားသားတွေရှိမယ်အဲ့လိုမျိုးကြတော့သူတို့ကထောက်ပံ့မှုကငွေကြေးထောက်ပံ့မှုမျိုးပဲလားဒါမှမဟုတ်အစားအသောက်တွေဆေးဝါးရောပါမလားဘယ်လိုမျိုးဟာတွေပါအောင်မလဲပြနည်းနည်းပြောပြပေးပါအောင်လားဒီလေအခုဒီလိုရှိပါတယ်အခုဟို Trump speech ပေးနေတယ်တမ်ရိုင်းတို့နဲ့ Trump speech ပေးနေတယ်မှာသူက American citizen တွေကိုပဲသူကဒေါ်လာ1200ပေးတယ်ဆိုပြီးတော့သူဘက်ကနေထုတ်ပြောပါလိမ့်မယ်အဲ့တော့ရုတ်တရက်ကြားလိုက်လို့ရှိရင်တော့ဒီနိုင်ငံမှာတခြားနေတယ်ကျွန်တော်ဆို green card နဲ့နေနေတာပါအဲ့တော့ green card နဲ့နေတော့ဆိုကျွန်တော်မပါဘူးလားဆိုပြီးရုတ်တရက်ဟိုဖြစ်သွားလိမ့်မယ်ဟိုသူ့ရဲ့ American သူ့ American နေဆိုလို့ရှိရင်တော့ဟိုကောင်နေမရဘူးလို့လည်းသူတို့တွင်းတွေးလိမ့်မယ်ဒါပေမဲ့တကယ်တော့အဲ့လိုမဟုတ်ပါဘူးဆိုတော့ဒီမှာ tax payer လို့ခေါ်ပါတယ်အခုကျွန်တော် green card ကိုင်လာရတဲ့သူလည်းကျွန်တော်အခွန်ပေးရတယ်အချို့တွေအချို့ status တွေပေါ့နော် work permit နဲ့အလုပ်လုပ်နေပြီးတော့သူတို့ရိုးဟို green card တောင်မရှိသေးဘူးခဏလုံးဝတကယ် temporary ဆို temporary stay လေးပဲရနေတဲ့သူတွေမှာလဲ tax payer ရယ်ဆိုလို့ရှင် they become tax payer သူတို့မှာ voting မဲပေးပိုင်ခွင့်ပဲမရှိတာတခြား american တွေနဲ့ right ပေါ့နော် right တွေကိုသူတို့တော်တော်များခံစားပိုင်ခွင့်ရှိတယ်အဲ့ဒီအတွက်ကြောင့်မလို့ဟိုဒီပထမဆုံးပေါ့နော်ဒီကျွန်တော်တို့ဒီ stimulus pay ထဲမှာကျွန်တော်တို့တွေလက်ခံစားကျွန်တော်တို့ green card ဆိုပေမဲ့ကျွန်တော်တို့မှခံစားပိုင်ခွင့်ရှိတယ်ခင်ဗျနောက်တစ်ချက်ကကြတော့ဟိုပါပေါ့နော်ဒီပစံအပြင်တခြားဘာတွေထောက်ပံ့ကူညီမှုရှိသေးလဲဆိုတော့ခုနကပြောလို့မဟုတ်တခြား program တွေရှိသေးတယ်ဒီနိုင်ငံမှာ housing program တွေလည်းရှိတယ်အိမ်တွေကိုအဲ့လိုမျိုးဟိုက low income housing ပေါ့နော်ဒီဝင်ဝင်နေတဲ့သူတွေအတွက်အဲ့လိုမျိုးထောက်ပံ့ခြင်းပေးတာလည်းရှိသေးတယ်တို့အပြင်တို့မှာတခြားအဲ့လိုပေါ့ကျွန်တော်တို့ဒီဟိုပါပေါ့လူမှုရေးဟိုကုမ္ပဏီဟိုဘာတွေလည်းရှိတဲ့အခါကျတော့ကုညီရေးအသင်းတွေလည်းရှိတဲ့အခါကျတော့အိုက်ကနေပြီးတော့ church တွေကနေတော့လည်းအဲ့လိုမျိုးကုညီတာတွေရှိတယ်ခင်ဗျာဟိုနိုင်ငံတစ်ခုအနေနဲ့တော့အခုချိန်မှာတကယ်ဂျုံဂျုံကြတော့လုံးလုံးစေတော့ဖြစ်သွားပါတယ်ဒါပေမဲ့ခုနကပြောသလိုပေါ့အထောက်ပံ့နေတဲ့အကူအညီနဲ့ရှိနေတဲ့အတွက်ကြောင့်ပေါ့ American တွေကအဲ့လောက်ကြောင့်မကြောက်ကြဘူးဘာလို့အခုတကယ်ကိုမကြောက်ကြဘူးအခုအဲ့ဒီဟာကြီးကိုသူတို့ဖြစ်နေတာကြီးကိုအခုတသိန်းကျော်ပါတယ်အခုတသိန်းခွဲဖြစ်တော့မယ်အဲ့တော့လုံးဝမကြောက်ကြဘူးသူတို့လှုပ်ချင်တာလုပ်နေကြတယ်ကျွန်တော်တော့နည်းနည်းတော့ညလုံးနေပြူးနေတယ်နည်းနည်းဟိုသူအစာကြောက်တယ်ဘာလို့ဆိုတော့ခံရမှာသူတို့ခံရမှာတဲ့လူငယ်တွေကသူတို့ခံမှာမဟုတ်သူတို့မိသူတို့အဖိုးတွေခံရမှာအဲ့လိုပေါ့နော်အဲ့လိုမျိုးသူတို့မသိသေးတာပါလဲဆိုတော့အခုဒီဟာဖြစ်သွားပြီသူတို့အသိတွေတော်တော်များများလေးကတေးတယ်ဆိုတဲ့တည်းအများကြီးကြားရတယ်အဲ့ဟာကိုသတိမထားမိသေးဘူးအဲ့ဟာကိုသူတို့တွေကအပြင်ထွက်ချင်းအဖြစ်ဒီယောဂကူးဆက်အောင်ကုညီပေးနေတာဆိုပြီးအဲ့လိုလုပ်ပေးနေတော့သူမသိသေးတာလေအတွက်ကြောင့်မို့တော့နည်းနည်းလေးစိတ်ပူစရာရှိတယ်ကျန်တဲ့အဲ့လိုအစိုးရဝန်ထမ်းအစိုးရဘက်ကနေထောက်ပံ့ပေးနေတာကြတော့တိတ်ပြီးတော့ကြေညာမရှိဘူးတိ